ဟုတ်ကဲ့ပါပရိသတ်တို့အနေနဲ့လုံအောင်လက်ခံနိုင်စရာမရှိလောက်အံ့ဩတင်စရာကောင်းတဲ့ဖြစ်ရပ်မှန်တွေအကြောင်းကိုကြားပူပါသလားဒီကနေ့ခင်မှာတော့လူတိုင်းနှိပါဟာဖုန်းကင်မရာတွေရှိတာကြောင့်ကျွန်တော်တို့တွေ့ကြုံသမျှအဖြစ်ပြက်တွေကိုတက်တဲ့အနေနဲ့ဗီဒီယိုရိုက်ကူးထားလေးရှိကြပါတယ်။ဒီလိုမျိုးနေ့စဉ်နေ့တိုင်းလူတွေရိုက်ဖြစ်ကြတဲ့တမ်းပေါင်းများစွာသောဗီဒီယိုတွေထဲမှာတချို့ဗီဒီယိုတွေဟာတကယ်ကိုအံ့ဩပွေရာ၊ကြည်နူးပွေရာနဲ့လုံးဝမယုံနိုင်ပွေရာဗီဒီယိုတွေလည်းရှိကြပါတယ်။အားလုံးပဲမင်္ဂလာပါ။ပြည်စော်နဲ့ထိတ်မန့်ကနေကြိုဆိုပါရစေ။ဒီကနေ့စီစဉ်မှာတော့ပရိသတ်တို့အတွက်ဗီဒီယိုနဲ့သာမှတ်တမ်းမတင်ထားရင်လုံးဝကိုမယုံကြည်နိုင်စရာကောင်းလောက်မဲ့အထူးခြားသောဗီဒီယိုတွေအကြောင်းကိုစူးစီးတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဟုတ်ကဲ့အစီအစဉ်စားလိုက်ရအောင်ဗျာ။ပထမဆုံးဗီဒီယိုလေးကတော့ခြေထောက်နဲ့ဟမ်ဘာဂါစားပြတဲ့ဗီဒီယိုပဲဖြစ်ပါတယ်။ Sophie Dozier လို့ခေါ်တဲ့ခန္ဓာကိုယ်ပျော်ပြောင်းတဲ့ဆွမ်းရည်ကိုတက်ကြွသူတစ်ယောက်က2016ခုနှစ် American Got Talent မှာနာမည်ရခဲ့တဲ့ဂျွန်မအလှမယ်တဦးပဲဖြစ်ပါတယ်။ဒီဗီဒီယိုထဲမှာတော့သူမဟာသူမရဲ့ခြေထောက်နဲ့ဘာဂါတစ်ခုကိုစားပြပါတယ်။ပထမဆုံးအနေနဲ့သူမဟာဘာဂါကိုခြေထောက်နဲ့ဘယ်လိုစားရသလဲဆိုတာကိုပါပရိသတ်တွေကိုတင်ကြားထားပါသေးတယ်။နောက်ထပ်ဆက်ပြီးတင်ဆက်ပေးမယ့်ဗီဒီယိုလေးကတော့တဲပြင်ပေါ်မှာယောဂကျင့်နေတဲ့ဟာသဗီဒီယိုလေးတစ်ခုပါ။ဗီဒီယိုထဲမှာတော့တဲကန္တာတစ်ခုမှာအမျိုးသမီးတဦးဟာယောဂကျင့်ဖို့ကြိုးစားနေတာပဲဖြစ်ပါတယ်။ဒါပေမဲ့ကံမကောင်းစွာပဲသူမရဲ့ယောဂကျင့်ခြင်းဟာမအောင်မြင်ခဲ့ပဲလဲကျသွားပြီးတောင်ပြင်ပေါ်မှာလူးလိမ့်သွားတာကိုမြင်ရမှာပဲဖြစ်ပါတယ်။နောက်ထပ်ဗီဒီယိုလေးတစ်ခုကတော့ကုန်းကားတစ်စီးရဲ့အနောက်ကိုချိတ်တွဲပြီးလိုက်ပါနေတဲ့ဟူချဲနဲ့လူတစ်ယောက်ကိုရိုက်ပြထားတာပါ။ဒါဟာတကယ်ကိုမယုံကြည်နိုင်စရာပါ။အန်ဒီအများလာတဲ့အနေထားတစ်ခုမှာဟူချဲဘော်ကလူကတော့ကုန်းကားရဲ့အနောက်ဘက်ဘမ်ပါကိုကင်ဆယ်လိုက်ပါနေတာပါ။အန်ဒီအများလာတဲ့အကြောင်းရင်းကတော့သူသွားနေတဲ့လမ်းမကြီးဟာတောင်အာဖရိကမှာရှိတဲ့ရင်တွေအများပြမောင်းနေရာလမ်းမကြီးတစ်ခုဖြစ်နေတဲ့အပြင်သူကင်ဆယ်လိုက်ပါနေတဲ့ကုန်းကားကြီးဟာလမ်းလေကောင်မှာတနအီကိုမိုင်90နုံနဲ့မောင်းနေနေလို့ပဲဖြစ်ပါတယ်။ဒီလိုမျိုးအရေးဆုံးလာတဲ့ဟွေးချဲ့ဘော်ကလူကတော့အခါမဲ့စီးနေလိုက်ပါရလို့ပျော်နေတဲ့ပုံပါပဲ။နောက်ထပ်ဗီဒီယိုလေးတစ်ခုကတော့မိချောင်းတစ်ကောင်ရဲ့အနာကိုတန်းစီပြီးလိုက်နေတဲ့ဘဲငန်းတွေကိုခေါက်ကွင်းမှာတွေ့ရလို့ရိုက်ကူးထားတဲ့ဗီဒီယိုလေးတစ်ခုပါ။ဒီဗီဒီယိုကိုကြည့်ရှုသူတွေကတော့မိချောင်းပေါ်မှာငှက်နားနေတာမျိုးကိုမမြင်တွေ့ဘူးလို့ဆိုကြပါဗျ။နောက်ထပ်ထူးဆန်းတဲ့ဗီဒီယိုကတော့ကာလမ်းမပေါ်မှာရင်းနေအတွက်သတ်မှတ်ထားတဲ့နှုတ်ထပ်ပုံမြအောင်ပြန်တန်းနေတဲ့ဘဲလေးတစ်ကောင်ပဲဖြစ်ပါတယ်။ဒီဘဲလေးဟာလမ်းမကြီးရဲ့အလယ်မှာတနအီကိုမိုင်60နှုတ်နဲ့ပြန်တန်းနေတာဖြစ်ပါတယ်။ဒီဖြစ်ရပ်ကိုရင်သက်ရှူမောလာစွာကြည့်နေတဲ့ကားပေါ်ကလူတစ်ယောက်ကတော့သူ့ရဲ့ဖုန်းကိုထုတ်ပြီးအလင်းမြန်ပဲဗီဒီယိုရိုက်ကူးထားလိုက်ပါတယ်။ကံကောင်းစွာနဲ့ပဲဒီဘဲလေးဟာဘာထိခိုက်မှုမှမရှိပဲဂက်ဒွတ်40အနီးကလေကင်းတဲ့စီကိုပြန်တန်းသွားနိုင်ခဲ့ပါတယ်။You can't tap him, Mello. You can't tap him. Yeah, bye. Look at him go. What's Duck. နောက်တဲ့ဗီဒီယိုတစ်ခုမှာတော့ခီးသွားရီအနာကိုအနီးကပ်ကြီးရောက်ရှိလာတဲ့ဝေလာငါးကိုတွေ့မြင်ရမှာပါ။ Alaska ဒေသမှာ Zodiac ဆက်လီတွေနဲ့ဝေလာငါးကြီးကိုကြည့်ဖို့အတွက်လေးလိုက်ခီးထွက်နေကြတဲ့အချိန်မှာပဲဝေလာငါးကြီးနှစ်ကောင်ဟာသူတို့ရဲ့ဆက်လီအနီးကိုကပ်လာပြီးဆက်လီဘော်ကလူတွေအော်ဟစ်နေတဲ့အချိန်မှာပဲသူတို့ရဲ့ဆက်လီအောက်ရေထဲကိုဝင်သွားခဲ့တာဖြစ်ပါတယ်။နောက်ထပ်စိတ်ဝင်စားစရာကောင်းတဲ့ဗီဒီယိုလေးတစ်ခုကတော့ဘူဖေးစားကြတဲ့ဟာသဗီဒီယိုလေးပါခင်ကျင်းထားတဲ့စားပွဲအားလုံးကိုကုန်သည့်အထိစားလို့ရတဲ့ဘူဖေးဟာဆိုရင်တကယ်ကိုစိတ်လှုပ်ရှားစရာနဲ့ပြည့်လို့နေပါတယ်အထူးသဖြင့်တရုတ်နိုင်ငံမှာကျင်းပလေးရှိတဲ့ဂျမ်ဘိုစရင်းလို့ခေါ်တဲ့ပဇွန်တို့အကြီးကြီးတွေကိုစားလို့ရတဲ့ဘူဖေးမျိုးပေါ့
ီဗီဒီယိုထဲမှာဆိုရင်တော့ဘူဖေးစားဖို့အတွက်တဲခင်းထားတဲ့အစားအစာတွေအကုန်လုံးကိုအလူရဲ့ယူနေကြတာကိုတွေ့ရမှာပါဒီထဲကအမျိုးသမီးကြီးတစ်ယောက်ကတော့သုံးပကံပြေးမအောင်ယူပြီးတာတောင်မှဘူဖေးစွဲနာကမခွာနိုင်သေးတာကိုတွေ့မြင်ရမှာပါဒီဗီဒီယိုကတော့ဂါဇာလို့ခေါ်တဲ့ရေပန်းလို့လေပေါ်ကိုပန်းထွက်တက်လာတဲ့ရေပူစမ်းတွေမှာလူတွေအပန်းဖြေပျော်ပါနေကြတဲ့ဗီဒီယိုပဲဖြစ်ပါတယ်။ဒီလိုမျိုးရေပူစမ်းတွေပန်းထွက်တာကိုစောင့်ကြည့်ရတာဟာတလေတစ်ခုလို့ဖြစ်နေပြီးကမ္ဘာတစ်ဝှမ်းလုံးကလူတွေဟာလည်းဒီလိုရေပူစမ်းတွေပန်းထွက်လာတာကိုစောင့်ကြည့်ဖို့လာကြတာဖြစ်ပါတယ်။ဒီဗီဒီယိုထဲမှာတော့အမျိုးသမီးတစ်ယောက်ဟာပန်းထွက်နေတဲ့ရေပူစမ်းတစ်ခုနဲ့အတူတူပျော်ရွှင်နေတာကိုမြင်ရမှာပါ။ဒီလိုရေပူစမ်းပန်းထွက်လာတဲ့အခါမှာကိုကခုံဝင်လိုက်မယ်ဆိုရင်တော့ရေရဲ့အရှိန်နဲ့အတူဘေးကိုလဲကျသွားမယ်ဆိုတာဒီဗီဒီယိုမှာမြင်တွေ့ရမှာပဲဖြစ်ပါတယ်။ဟုတ်ကဲ့ပြည်သူတို့ကြည့်ကြည့်လိုက်ပါအောင်ဗျဒီဗီဒီယိုလေးကတော့ကြောင်လေးတစ်ကောင်ကိုကဲတင်လိုက်တဲ့ဆိုင်ငယ်သမားတဦးကိုရိုက်ပြထားတဲ့ဗီဒီယိုပဲဖြစ်ပါတယ်ဗီဒီယိုထဲမှာဆိုင်ငယ်သမားတဦးဟာလမ်းမအလဲမှာဖြတ်ပြေးနေတဲ့ကြောင်လေးတစ်ကောင်ကိုကဲဖို့အတွက်အရှိန်နဲ့မောင်းနေတာလေသူ့ရဲ့ဆိုင်ငယ်ကိုရက်ချလိုက်ပါတယ်သူရဲ့အရှိမလည်းအနေအောင်ကာတစီဟာရက်လိုက်ပြီးကြောင်လေးကိုကဲခဲ့ကြပါတယ်။သူ့ကိုချီပြီးပုတ်တက်နေလို့လှမ်းနေတဲ့ပုံပေါ်နေတဲ့အစွန်ပြစ်ခံကြောင်လေးကတော့အခုဆိုရင်အိမ်အစ်စ်မှာအဆောင်းလျှောက်ခံရတော့မှာပဲဖြစ်ပါတယ်Moi je le prends ici mais malheureusement je suis allergique. Mais bon, je peux pas le laisser là. နောက်ထပ်စိတ်ဝင်စားစရာကောင်းတဲ့ဗီဒီယိုလေးတစ်ခုကတော့ social media မှာရေးပန်းစားနေတဲ့ဂျွန်ဘတ်အကပညာရှင်အမွှာညီမလေးနှစ်ယောက်ရဲ့ဗီဒီယိုဖိုင်လေးပါ။သူတို့နှစ်ယောက်ရဲ့ပူးပေါင်းတင်ဆက်မှုဟာဆိုရင်တကယ်ကိုအံ့အသင့်ပေါ်ရာပါရမီတွေနဲ့ပြည့်စုံနေပြီးမူးမဲလဲကျစရာကောင်းလောက်အောင်ပါ။ဒီအမွှာညီမနှစ်ယောက်ဟာလည်းအကပညာနဲ့အားကစားလေ့ကျင့်ရတာကိုနှစ်သက်ယူသွလှတယ်လို့လည်းသိရပါဗျ။ဟုတ်ကဲ့ပရိသတ်တို့လည်းခန်းစားလိုက်ပါအောင်ဗျ။နောက်ထပ်ထူးခြားတဲ့ဗီဒီယိုတစ်ခုကတော့မုတ်အလစ်တုတ်သွားတဲ့ဇင်ရောလေးအကြောင်းပါဒီဗီဒီယိုထဲမှာမြင်တွေ့ရတာကတော့အင်္ဂလန်နိုင်ငံမှာရှိတဲ့ Devil ပြည်နယ်စုလေးကသတင်းဌာနတစ်ခုထဲကိုဇင်ရောတစ်ကောင်ဟာဝင်ရောက်လာပြီးမုတ်တွေထားတဲ့ဇင်ဘော်ကနေမုတ်ထုတ်လေးတစ်ခုကိုကိုက်ချီပြီးပြေးသွားတာဖြစ်ပါတယ်နောက်တဲ့ဗီဒီယိုတစ်ခုကတော့ဓမြတိုက်မှုတစ်ခုအကြောင်းပါဗီဒီယိုထဲမှာမြင်ရတာကတော့ Halloween ညတညမှာ Florida ကစားသောက်ဆိုင်တစ်ဆိုင်ထဲကိုဖောက်ထွင်းဝင်ရောက်ခဲ့တဲ့အမျိုးသမီးတဦးဟာပစ္စည်းတွေရှာဖွေနေတဲ့အချိန်မှာပဲမျက်နှာချက်ပေါ်ကနေပြုတ်ကျတာကိုမြင်ရမှာဖြစ်ပါတယ်။သူမဟာဒီလိုအလွဲချော်တွေဖြစ်ခဲ့ပေမဲ့လည်းသူမရဲ့ခိုးဝင်သူအပေါင်းအပါတွေကြောင့်ငွေတွေနဲ့ဝိုင်ပလင်းကိုတော့ရရှိသွားခဲ့ပါတယ်။နောက်တဲ့ဗီဒီယိုလေးကတော့ highway လမ်းမကြီးတွေပေါ်ကိုဖြတ်ကူးထားတဲ့ Solomon 5ရေအကြောင်းကိုရိုက်ပြထားတာပါဒီဗီဒီယိုကတော့ America မှာရှိတဲ့101 highway လမ်းမကြီးအပေါ်ရေအနှဲငယ်ရှန်နေတဲ့အချိန်မှာပဲဖြတ်ကူးထားတဲ့ Solomon 5ရေကို9မြတ်တတိပောက်ဖွားမှုဆိုင်ရာကျွမ်းကျင်သူတို့ကမှတ်တမ်းတင်ရိုက်ကူးခဲ့တဲ့ဗီဒီယိုဖြစ်ပါတယ်အဲ့ဒီပတ်ဝန်းကျင်ဟာဆိုရင်လည်းမကြာခဏဆိုသလို Solomon 5အရေးအတွက်အများပြတိုးပွားပောက်ဖွားလေးရှိပါတယ်ဒါကြောင့်ပဲရေကြီးရေရှန်နေတဲ့အချိန်မှာ9ရေဟာလမ်းမပေါ်ကိုဖြတ်ကူးရောက်ရှိလာတာပဲဖြစ်ပါတယ်ဒီဗီဒီယိုမှာတော့ဘေ့စ်ဘောကွင်းထဲကိုရောက်ရှိလာတဲ့နာမည်ကြီး The Rain ရုပ်ရှင်ဇာတ်ကားရဲ့တရေမလေးကိုရိုက်ပြထားတာပါ
Video ရဲ့မှာတော့တရင်ရုပ်ရှင်ကားတွေကတေးအမပုံစံလိုပြင်ဆင်လာတဲ့အမျိုးသမီးဟာ baseball ပြပြတာဖြစ်ပြီးတော့ဒါကတကယ်ကိုကြောင်တောင်နိုင်တယ်လို့စိတ်ဝင်စားဖို့ကောင်းတဲ့ video လည်းဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဒီကနေ့တင်ဆက်ပေးခဲ့တဲ့ကဘာတဝမ်ကဖြစ်ပျက်ခဲ့တဲ့ဗီဒီယိုမှတ်တမ်းလေးတွေကိုပရိသတ်တို့အနေနဲ့သဘောကျလိမ့်မယ်လို့ထင်ပါတယ်။ကျွန်တော်တင်ဆက်ပေးခဲ့တဲ့ဒီဗီဒီယိုလေးကိုပရိသတ်တို့အနေနဲ့သဘောကျတယ်ဆိုရင်လည်းကျွန်တော်ရဲ့ channel လေးကို like share subscribe တွေလုပ်ပေးကြဖို့တောင်းဆိုလိုက်ပါတယ်။မနက်ဖြန်တွေမှာလည်းဘလို့အကြောင်းအရာတွေဆက်လက်တင်ဆက်မလဲဆိုတာကိုစောင့်မျှော်ကြည့်ရှုအားပေးကြပါဦးခင်ဗျာ။အားလုံးကိုကျေးဇူးတင်ပါတယ်။